အားလုံးမေမင်္ဂလာပါပုံမှန်မှာချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဘလုံးသမားတရားဟာကလပ်အသင်းတစ်ခုရဲ့အတွက်ဂိုးပေါင်း900ကျော်လောက်တင်းယူနိုင်ခဲ့တဲ့ဆိုတာလူကြီးမင်းတို့ယုံကြည်နိုင်မလားဗျအဲ့လိုတင်းယူနိုင်ဖို့ဆိုတာကလည်းအလွန်ခက်ခဲမယ်ဆိုတာသိကြပါတယ်ဒါပေမဲ့အဲ့လိုကလပ်အသင်းတစ်သင်းနဲ့အတွက်ကိုးရာအောင်များစွာတင်းယူထားတဲ့သူတွေကလည်းရှိနေပါတယ်ကြာသိမိကပဲမာစီလို
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအစီအစဉ်ကိုကြည့်ရှုပေးဖို့လိုအပ်ပါလိမ့်မယ်။နံပါတ်9စီယိုနာတို့ ရှိမှာဂျူဗင်တက်အသင်းအတွက်ကစားပေးနေတဲ့တက်ဆင်မူဂျီစီယိုနာတို့ဟာရီယယ်မက်ဒရစ်အသင်းအတွက်ဂိုးများစွာသွင်းပေးထားခဲ့တာဖြစ်ပါတယ်။2009ခုနှစ်ကနေ2018ခုနှစ်အထိကစားခဲ့ရမှာစီယိုနာတို့ကတော့သင်္ကိုးပေါင်း253ဆယ်အထိသွင်းယူနိုင်ခဲ့ပါတယ်။နံပါတ်6ဦးစီဘီယိုပေါ်တူဂီကနေဝင်ကစားသမားကြီးဖြစ်သူဦးစီဘီယိုကတော့ပေါ်တူဂီကလပ်ဘင်ဖီကာအသင်းအတွက်ဂိုးများစွာသွင်းပေးခဲ့သူ
ဒီကစားသမားကြီးကတော့ဘလုံးပရိသတ်တွေအနေနဲ့တိုက်ပြီးသိရှိကြမယ်မထင်ပါဘူး။သူကတော့ဘွန်ဒလီဂါကလပ်ဟမ်ဘတ်အသင်းမှာနှစ်ကာလကြာရှည်စွာကစားခဲ့သူဖြစ်ပြီးတော့စုစုပေါင်း19နှစ်တိတိကစားခဲ့ရမှာတွင်းဂိုပေါင်း509ဂိုးအထိသင်းယူထားနိုင်ခဲ့ပါတယ်။ဒါပေမဲ့အချက်အလက်တွေအရဟမ်ဘတ်စီနီယာအသင်းကြီးနံပါတ်4ဂျိုးဆက်ဘီကန်အော်စတြေးလျကစားသမားကြီးဖြစ်တဲ့ဂျိုးဆက်ဘီကန်ကလည်းဂိုးသိန်းများဆုံးကစားသမားစီးရီးထဲမှာပါဝင်နေခဲ့ပြီးတော့ဂျိုးဆက်ဘီကန်ဟာချက်ပရီးမီးယားလီဂ်ကလပ်ဇလာဘီယာပရက်အသင်းအတွက်စုစုပေါင်း934ဂိုးအထိသင်းယူပေးထားနိုင်ခဲ့တာဖြစ်ပါတယ်။နံပါတ်3ဂတ်မူလာဂျာမနီနဲ့ဘိုင်ယန်မြူနစ်အသင်းတို့ရဲ့ကနဝင်ကစားသမားကြီးဂတ်မူလာကတော့ဂိုးသိန်းများဆုံးကစားသမားကြီးတစ်ယောက်ပဲဖြစ်ပါတယ်။ဂတ်မူလာရဲ့အထင်ရှားဆုံးစံချိန်တစ်ခုကတော့1982ခုနှစ်မှာတရာသီအတွင်းပြိုင်ပွဲစုံတင်ကိုစုစုပေါင်း74ဂိုးအထိသင်းယူပေးထားနိုင်ခဲ့တာပဲဖြစ်ပါတယ်။အဆိုပါစံချိန်ကို2012ခုနှစ်ရောက်မှသာဘာစီလိုနာတိုက်စစ်မှုကြီးမက်ဆီက75ဂိုးနဲ့ချိုးဖျက်နိုင်ခဲ့တာပဲဖြစ်ပါတယ်။ဂတ်မူလာအနေနဲ့ဘိုင်ယန်မြူနစ်အသင်းအတွက်စုစုပေါင်းတင်ကိုပေါင်း965ဂိုးအထိသင်းပေးထားပြီးတော့ကလပ်အသင်းတစ်သင်းနဲ့အတွက်ဂိုးများဆုံးသင်းပေးထားသူစင်းရဲ့နံပါတ်3နေရာမှာရပ်တည်နေတာပဲဖြစ်ပါတယ်။နံပါတ်2ဖီလီဒုတိယနေရာမှာတော့ဘရာဇီးလက်ရွေးစင်အသင်းကြီးအတွက်ကမ္ဘာဖလားနှစ်ကြိမ်ရယူပေးထားနိုင်ခဲ့တဲ့ကစားသမားကြီးပီလီကရပ်တည်နေပါတယ်။ပီလီအနေနဲ့ဥရောပမြေကိုထောက်မကစားခဲ့ပဲတမိုင်းတစ်လျှောက်အကောင်းဆုံးကစားသမားဖြစ်သတ်မှတ်ခံခဲ့ရသူလည်းဖြစ်ပါတယ်။ပီလီကတော့ဘရာဇီးကလပ်ဖြစ်တဲ့ဆန်ဒူဖ်အသင်းအတွက်ကစားပေးခဲ့သူဖြစ်ပြီးကစားပေးခဲ့တဲ့ကာလတွေအတွင်းမှာသွင်းကိုစုစုပေါင်း643ဂိုးအထိသွင်းယူပေးထားနိုင်ခဲ့တာပဲဖြစ်ပါတယ်။ကစားသမားဘဝအနားမယူမီမှာတော့ပီလီဟာအမေရိကန်ကလပ်နယူးယောက်ကော့စမို့အသင်းအတွက်ကစားပေးခဲ့သေးတာပဲဖြစ်ပါတယ်။နံပါတ်1လီယိုနယ်မက်ဆီကလပ်အသင်းတစ်သင်းနဲ့အတွက်ဂိုးများဆုံးသွင်းယူပေးထားတဲ့ကစားသမားစင်းမှာထိတ်ဆုံးကဦးဆောင်နေတာကတော့မက်ဆီပဲဖြစ်ပါတယ်။မက်ဆီကတော့ဘာစီလိုနာအသင်းကြီးအတွက်စတင်ပွဲထွက်ခွင့်ရခဲ့တဲ့2005ခုနှစ်ကနေအခုချိန်ထိသွင်းယူပေးထားနိုင်ခဲ့တဲ့သွင်းကိုစုစုပေါင်းကတော့644ဂိုးအထိရှိနေခဲ့ပြီဖြစ်ပါတယ်။မက်ဆီရဲ့စံချိန်ကိုချိုးပြီးတော့အသင်းတစ်သင်းနဲ့အတွက်ဂိုးသိန်းများဆုံးစံချိန်အဖြစ်ရပ်တည်နိုင်ဖို့ကတော့ဘလို့မှမလွယ်ကူတဲ့ကိစ္စပဲဖြစ်ပါတယ်။အခုခေတ်လိုကလပ်အသင်းတစ်သင်းထဲမှာကာလကြာရှည်စွာကစားနိုင်ကြတဲ့ကစားသမားတွေနေပါလာတဲ့အခြေအနေမှာတော့မက်ဆီရဲ့စံချိန်ဟာချိုးဖျက်ဖို့အင်မတန်မှခက်ခဲသွားပြီလို့ဆိုရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးသွားခဲ့တာကတော့ကလပ်အသင်းတစ်သင်းနဲ့အတွက်ဂိုးများဆုံးသွင်းပေးထားခဲ့ကြတဲ့ကစားသမားတွေပဲဖြစ်ပါတယ်။နောက်ထပ်ဘယ်ကစားသမားတွေကအခုလိုမျိုးဂိုးတွေသွင်းယူပြီးသူတို့ကလပ်အသင်းတွေအတွက်စံချိန်တင်ကြမလဲဆိုတာကိုဆက်လက်ဆောင်ကြည့်ရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတို့စိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ဘောမြမာ Facebook Page နဲ့ YouTube Channel တွေကိုလည်းလိုက်ရန် Subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ